Myanmar News Chronicle August 2 ရက်နေ့သတင်းမြင့်တွင် Mintam မြို့ကတင်းတောက်ဆရာ3ဦးဖမ်းဆီးခံရပြီးနောက်အသက်ဆုံးရှုံးခဲ့တယ်လို့ယူဆရခေါင်းစဉ်နဲ့ရေးသားဖော်ပြပါရှိတဲ့သတင်းမြင့်တွင်ဆောင်းပါးမှာအခုလိုဖော်ပြထားတာကိုဖတ်ကြားတင်ပြပါမယ်။ချင်းပြည်နယ်တောင်ပိုင်း Mintam မြို့မှာရှိတဲ့ခရီးရန်ဖျားเจ้าကတင်းတောက်ဆရာ4ဦးဇူလိုင်လလယ်မှာဖမ်းဆီးခံရပြီးသတင်းနဲ့ပတ်ခန့်အကြာမှာတော့ဖမ်းဆီးခဲ့တဲ့စစ်ကောင်စီတပ်တွေကစစ်ဆေးမင်းများရမှာလက်လွန်ပြီးအသက်ဆုံးရှုံးသွားပြီလို့ယူဆရတယ်လို့သတင်းတွေမှာဖော်ပြထားကြပါတယ်။သတင်းဖော်ပြမှုတွေအရချီလင်တိုင်ရဲ294ရဲ့အနီးမှာတည်ရှိတဲ့ခရီးရန်ဖျားเจ้าရှိမှာဆိုင်ကယ်တွေရပ်ထားတာကိုအကြောင်းပြုပြီးဖျားเจ้าကတင်းနောက်ဆရာတွေကို PDF တပ်ဖွဲ့ဝင်းတွေကိုကူညီအားပေးနေတယ်ဆိုတဲ့တန်တရားနဲ့ဖမ်းဆီးခဲ့ပြီးသတင်းနှစ်ပတ်ကျော်အကြာအထိတစုံတရာကြားသိရခြင်းမရှိတာ၄ဦးဖမ်းဆီးသွားတဲ့အထက်ကတဦးကိုအသက်သေးဆုံးပြီလို့ယူဆကာတနေရာမှာစွန့်ထားခဲ့ရာကအဆိုပါစစ်မေးခံရသူကတတိယလာပြီးထွက်ပြေးလွတ်မြောက်လာခဲ့ရာကကြံ၃ဦးရဲ့ကံကြမ္မာကိုအခုလိုကောက်ချက်ချခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံမှာလက်နက်ကိုင်အဖွဲ့ဝင်မဟုတ်တဲ့အရတားတွေမကြာခဏဖမ်းဆီးတပ်ဖြတ်ခံရမှုတွေနေရာအနှံ့ပြားဖြစ်ပွားနေတာဖြစ်ပါတယ်တိုင်းရင်းသားဒေသတွေမြန်မာနိုင်ငံအလဲပိုင်းစကိုင်းမကွေတောင်ပိုင်းကတနင်္သာရီတိုင်းပဲခူးတိုင်းတို့သာမကရန်ကုန်မန္တလေးလိုမြို့ကြီးတွေဖြစ်ပွားမှုတွေမကြာခဏကြားသိနေရတာဖြစ်ပါတယ်အများစုသောဖြစ်ပျက်တွေကစစ်ကောင်စီကကျူးလွန်တာဖြစ်ပြီးအနေငယ်များသောဖြစ်ပျက်တွေမှာတော့ PDF လက်နက်ကိုင်အဖွဲ့တွေကတည်င်းပေပြူစောတိအဖွဲ့ဝင်စတဲ့တန်တရာဆွဆွဲကြတဲ့ကျူးလွန်ကြတာမျိုးဖြစ်ပါတယ်မြန်မာနိုင်ငံရဲ့ဆယ်စုနှစ်ချီတဲ့ပြည်တွင်းစစ်သမိုင်းမှာအစိုးရတပ်တွေဘက်ကရောတိုင်းရင်းသားလက်နက်ကိုင်တွေဘက်ကပါတိုက်ပွဲမှာဖမ်းဆီးရမိတဲ့အခါတိတ်ချင်တဲ့အချက်လက်ကိုရိုက်နှက်စစ်မေးပြီးနောက်အဆုံးစီရင်လိုက်ကြတာဟာကျင့်ဝတ်တွေမှာမပါရှိပေမဲ့စစ်မြေပြင်ရဲ့လက်တွေ့လှုပ်ထုံးလုံနည်းတစ်ခုလိုဖြစ်နေခဲ့ကြတာပါစစ်မြေပြင်မှာဖမ်းမိသူတွေကိုတခါတရံဝါဒဖြန့်ဖို့အတွက်သို့မဟုတ်တုံ့ပန်းချင်းလဲလှယ်ဖို့ရည်ရွယ်ချက်ရှိတဲ့အခါမျိုးမှာသာတရားရုံးတင်တဲ့အထိဆောင်ရွက်လေရှိကြတာဖြစ်ပါတယ်မြမအစိုးရရဲ့တပ်တွေကဗကပနဲ့ဖြစ်ပွားတဲ့တိုက်ပွဲမှာဖြစ်စေတိုင်းရင်းသားလက်နက်ကိုင်နဲ့ဖြစ်ပွားတဲ့တိုက်ပွဲမှာဖြစ်စေအခုလိုစားတဲ့ရေးမထတဲ့လက်တွေ့ကျင့်ထုံးတွေကိုပြုကျင့်ခဲ့ကြတာဖြစ်ပြီးစစ်အာဏာသိမ်းပြီးနောက်အခုနှစ်နှစ်တာကာလမှာတော့လက်နက်ကိုင်ဖွဲ့တွေတင်မကဘဲထောက်ခံသူအားပေးသူကူညီသူလို့ယူဆခံရသူအယက်သားတွေကြားမှမရွေးအရွယ်ရောက်သူအရွယ်မရောက်သေးသူမရွေးရိုက်နှက်ညှင်းဆဲတာအသက်သေးဆုံးသည့်အထိညှင်းဆဲတပ်ဖြတ်တာတွေလှုပ်ဆောင်နေကြတာသတင်းတွေထဲမှာကြာခဏကြားသိနေရတာဖြစ်ပါတယ်အခုလိုလောက်ရမျိုးတွေကအောက်ခြေတပ်ရင်းတွေကတပ်သားနဲ့အရာရှိတွေကျူးလွန်နေတာကိုစစ်ကောင်စီတာဝန်ရှိတဲ့သူတွေမသိရှိပဲမရှိဘူးလို့တောက်ချက်ချနိုင်ပါတယ်ဒီလိုနိုင်ငံတကာဥပဒေရောမြန်မာနိုင်ငံကဥပဒေတွေနဲ့ပါမညီတဲ့လောက်ရတွေဆိုးရွားတဲ့လူခွင့်ရေးချိုးဖောက်မှုတွေစစ်ရာဇဝတ်မှုလိုမျိုးတွေကိုဘာကြောင့်ခွင့်ပြုထားသလဲလို့အပြေရှားကြည့်မယ်ဆိုရင်အယက်သားတွေအနေနဲ့လက်နက်ကိုင်အဖွဲ့တွေကိုကူညီဖို့အဆင့်ထိမဟုတ်သည့်တိုင်ထိတွေ့မဆက်ဆံရဲအောင်စစ်ကောင်စီဘက်ကအကြောက်တရားဝင်အောင်ရည်ရွယ်လှုပ်ဆောင်တာနောက်တစ်ချက်ကစစ်ကောင်စီအနေနဲ့သူ့ဘက်ကတိုက်ခိုက်ပေးနေတဲ့တပ်သားတွေနဲ့အရာရှိတွေကိုလှုပ်ချင်တာလှုပ်ခွင့်ရှိအောင်ခွင့်ပြုထားတာတနည်းအားဖြင့်စစ်ဦးဘလူးဆိုတဲ့စိတ်မျိုးရက်စက်တာဥပဒေလှုပ်ထုံးလုံနီးစစ်မြေပြင်ကျင့်ဝတ်တွေအယက်သားတွေပေါ်မှာပြုမူရာမှာထားရှိရမယ်စီမင်းစည်းကမ်းတွေကိုဘာမှဂရုစိုက်စရာမလိုပဲရန်သူကိုအနိုင်ရဖို့သာအလုံးစုံရည်ရွယ်ချက်ဆိုတဲ့သဘောမျိုးလို့ယူဆရပါတယ်အခုမင်းတပ်မျိုးဖျားเจ้าကတင်းတောက်ဆရာ၃ဦးရဲ့အဖြစ်ပြက်ကလည်းအထက်ကရည်ညွန်းတဲ့ဖြစ်ရများစွာထဲကတစ်ခုဖြစ်ပါတယ်အခုလိုဖြစ်ရမျိုးယာနဲ့ချီစစ်ကောင်စီဘက်ကကျူးလွန်နေချိန်မှာအချို့သောဖြစ်ရတွေကပြည်သူ့ကာကွယ်ရေးတပ်ဖွဲ့လို PDF အဖွဲ့တွေဘက်ကကျူးလွန်တာတွေလည်းရှိနေတာဖြစ်ပါတယ်။တာရကအနေနဲ့ပြရရင်ချောင်းဦးမြို့နယ်တဲကကြေးရွာတရွာမှာပလုံကောက်တဲ့လူငယ်ခုနှစ်ဦးကိုကြေးရွာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တချို့ကတည်င်းပေးဆိုတဲ့တန်တရားနဲ့ဖမ်းဆီးပြီးအဲ့ဒီထဲကမိန်းကလေးငယ်တချို့ကအတ္တမပြုကြည့်ခံရပြီးနောက်တပ်ဖြတ်ကအလောင်းဖြောက်ခဲ့တဲ့အဖြစ်ပြက်ဖြစ်ပါတယ်။ဒီအဖြစ်ပြက်နဲ့ပတ်သက်ပြီးကျူးလွန်သူနဲ့တော်ဝင်ခံရမဲ့သူတွေကိုဘယ်လိုအရေးယူပြစ်ပေးခဲ့တယ်လဲသို့မဟုတ်စီရင်ဆုံးဖြတ်ဆဲလာဆိုတာတွေလည်းထပ်ပြီးမသိရှိရတော့ပါဘူးဒါကအရေးအတွက်နှဲငယ်များသောကျူးလွန်မှုတွေထဲကယခုနှစ်ထဲဖြစ်ပွားခဲ့တဲ့အဖြစ်ပြက်ဖြစ်ပါတယ်စစ်ကောင်စီဘက်ကကျူးလွန်မှုတွေကတော့သတင်းမီဒီယာမှာမကြာခဏပါရှိနေတာဖြစ်ပြီးခရူဆိုမြို့နယ်ကမိုးဆူးကြီးရွာဖြစ်ရပင်လောင်းမြို့နယ်တဲကနမ်နိုင်ကြီးရွာဖြစ်ရမတိုင်းပင်ကြီးရွာဖြစ်ပြက်စုံချောင်းကြီးရွာဖြစ်ရတွေကထင်ရှားတဲ့ဖြစ်ရတွေဖြစ်ပါတယ်အယက်သားတွေရဲ့လူခွင့်ရေးချိုးဖောက်ခံရမှုတွေကိုမှတ်တမ်းတင်ကောက်ယူထားတာလဲတနေ့တစ်ချိန်ကြာရင်တာဝန်ခံမှုအတွက်အရေးပါလှပါတယ်။သို့ပေမဲ့လည်းဖြစ်ပျက်မှုတွေမှာတာဝန်ရှိသူတွေကဘယ်သူတွေလဲ
Belu Pipia Kedelesura, Matan Timbu, a Yejira, Mambime, a Kulu Tapia Mudri, Tama Mapip Bao, Belu Gagwe Namele, Jojao, Belu Losa Namele, Sude Chaga, O Yejirelu, Timmy Mipare.